အိမ်နဲ့တော်တော်ရေးခမင်းစားမယ်အိမ်ကလူကြီးကိုအကူကြီးတောင်းကြည့်ရအောင်ပကံနေစိတ်ကူဖို့မစရအောင်သမီးနဲ့နေရမှာလက်တော့စေးအိမ်နဲ့တော်တော်ရေးခမင်းစားမယ်ခမင်းစားမယ်ချွေးကိုကြည့်လိုက်အောင်ရမ်းပူနေပြီအရမ်းပူပြီးဒီလောက်ပူအိုက်တဲ့ຢာဒီမှာချက်ရတယ်လောက်ကလည်းလောက်ရသေးတယ်ဒီချိန်မှာပကံနေစေးမယ်ဆိုရင်တော့မဟုတ်သေးဘူးပေါ့နော်အိမ်ကလူကြီးကိုအကူကြီးတောင်းကြည့်ရအောင်ပကံနေစေးပူဖို့ရှင်တို့ရောအကူကြီးတောင်းကြည့်ကြပါလားကျမကတော့ဒီနေ့ညပကံစေးနိုင်တော့အိုးလေးခွက်လေးလည်းအများကြီးပဲသူ့ကိုစေးခိုင်းမယ်ရှင်တို့လည်းလိုက်ပြီးစေးခိုင်းကြည့်ပါလားဦးလေးကျမချစ်အောင်ချက်ပြုတ်ကျွေးမွေးပြီးပကံလာစေးပေးဟဲ့ချစ်ချင်းလည်းငုံထလာတော့ပုံမှန်အဲ့လိုမဟုတ်ပါဘူးလာပကံလာစေးကူကြပါဦးမစရအောင်သမီးနဲ့နေရမှာလက်တော့စေးဒီအိုးလေးစေးရပါမယ်ရှင်သမီးကျန်လေးစေးလာနော်မောင်လေးတော်တယ်မောင်လေးတော်တယ်ညာတာပါတီနဲ့ဒီကောလုံးစေးသွားပြီရှင်တို့လည်းလှုပ်ခိုင်းကြည့်လိုက်နော်မြင်